ဖလားရဖို့တအားခြားကြတော့မယ်ဒီတစ်ပတ်ပွဲစဉ်များနံပါတ်1နေနေကတော့အာဆင်နယ်အသင်းရဲ့ပွဲစဉ်တွေပဲဖြစ်ပါတယ်စကားမစပ်အခုပြပြသွားမယ့်အသင်းတွေထဲမှာဖလားလူမဲ့အသင်းတွေကိုပဲပြပြသွားမှာဖြစ်လို့ဖလားပိုင်းကော့ထားတဲ့အသင်းတွေကတော့ဒီတရထွက်သွားလို့ရပါတယ်လက်ရှိဖလားလူပွဲမှာဆိုရင်တော့အာဆင်နယ်နဲ့မန်စီးတီးတို့ကချန်ပီယံကိုအကျိတ်နယ်လုနေကြပါတယ်တပတ်တပတ်ဘသူများခြေချော်မလဲလို့စောင့်မျှော်ခဲ့ကြပါမယ်အကုန်လုံး11ရှိတာပဲအဖတ်တင်ခဲ့ပါဒီတစ်ပတ်မှာဆိုရင်တော့အာဆင်နယ်အသင်းကိုကောင်းကောင်းကြီးဒုက္ခပေးလာနိုင်တဲ့မန်ယူနိုက်တက်နဲ့တွေ့ဖို့ရှိနေပါတယ်အဲယူနိုက်တက်ကလည်းသူတို့ဟာသူတို့သားတိုင်ပတ်နေတယ်ဆိုပေမဲ့အာဆင်နယ်နဲ့တွေ့ပြီဟဲ့ဆိုရင်တော့ရီယယ်မက်ဒရစ်အလားပြတ်သွားတယ်အာဆင်နယ်အသင်းတွေကလည်းဒီပွဲပြီးရင်အေဗာတန်နဲ့ပဲကြံတော့တာမဟုတ်လို့ယူနိုက်တက်နဲ့ပွဲကအဆုံးဖြတ်လို့တော့ပြောလို့ရပါဒါပေမဲ့အာဆင်နယ်ပရိသတ်တွေအနေနဲ့ဒီပွဲကိုနိုင်မယ်ဆိုရင်တော့မှအပြည့်ဝပြောလို့မရသေးပါဘူးတပတ်ကစီတီကအမှတ်ပိုတာနေတဲ့အတွက်လက်ချံပွဲအားလုံးကိုအနံကန်လိုက်ပြီဆိုရတယ်စီတီကဖလားရသွားမှာပါဒါကြောင့်အာဆင်နယ်ရဲ့ဘွားကကိုယ်လဲခြေမချုံအောင်ဆူတောင်းရတယ်လို့သူများသားသမီးခြေချုံအောင်လဲဆူတောင်းရပြန်ပါဒါကြောင့်အာဆင်နယ်ဖန်တွေအနေနဲ့ဒီအပိုင်းဖျားနှစ်ခါရှိခိုးကြဖို့အကြံပေးချက်ပါတစ်ခါကိုယ်သိန်းခြေမချော်ဖို့ဖြစ်ပြီးတော့နောက်တစ်ခါကတော့သူများသားသမီးခြေချုံဖို့ပါစကားမစပ်ပရီးမီးယားလိပွဲစဉ်တွေကို Atom Store App ရဲ့ရဲသားမှာ VPN မလိုပဲတိုက်ရိုက်ကြည့်ရှုနိုင်ပါဘူးဒါကြောင့်အတန်ဆုံး data ကုန်ကြမ်းစီးနေကြည့်ရှုနိုင်မှုအတွက်အခုပဲ Star 719 Shop ကိုဖုန်းခေါ်ပြီးတော့အတန်ရတာ Sport Bag ကိုဝယ်ယူလိုက်ပါ။နံပါတ်1နေနေကတော့ Liverpool အသင်းပဲဖြစ်ပါတယ်။ Liverpool အသင်းကတော့ Champion လွတ်ပွဲကနေသူ့သိစိတ်တဲ့လေးနဲ့သူထွက်သွားခဲ့ပါဘူး။ Everton အသင်းနဲ့ Marseille Derby မှာရှုံးသွားကြတဲ့က Liverpool အသင်းကတခံရသွားခဲ့တာ။အဲဒါကို West Ham ကပါတည်ရသွားကြလိုက်တော့ဖလက်ကြည့်စရာကိုမလိုတော့ပါဘူး။အဲဒါပေမဲ့လည်းသိပ္ပံနီးရကြည့်မယ်ဆိုရင်တော့ချန်ပီယံဖြစ်နိုင်သေးပါတယ်။အဲဟိုနှစ်သိန်းလက်ကျန်ပွဲအားလုံးကိုအရှုံးပေးလိုက်မယ်ဆိုရင်ပေါ့။ဒါကြောင့်ချန်ပီယံဖြစ်ဖို့မျှော်လင့်ချက်ပစ္စည်းလေးရှိနေတဲ့အတွက်လီဗာပူးအသင်းကိုထိပြောပေးသွားမှာဖြစ်ပါတယ်။ဒါပေမဲ့အခုလာမယ့်ပွဲကလည်းအက်စတန်ဗီလာနဲ့မှသွားတွေ့နေတာကြောင့်နေပူရောဖနက်ပြတ်တယ်လို့တော့ဖြစ်နေတယ်။အက်စတန်ဗီလာဆိုတာကလည်းဒီနေ့မှတော်တော်လေးအဆွဲထက်နေတဲ့အသင်းပါ။ဒါပေမဲ့လီဗာပူးအနေနဲ့ဒီဘက်ကိုနိုင်လိုက်မယ်ဆိုရင်တော့မှသိပြီးပြောစရာရှိမှာမဟုတ်ပါဘူး။အကြောင်းကတော့ City နဲ့ Arsenal တသင်းသင်းကဒီတစ်ပတ်မှာနိုင်ပွဲရလိုက်ပြီဆိုတာနဲ့ Liverpool ရဲ့မရှိတဲ့ညွန်လင်းချက်တွေကတခါတည်းပြီးသွားမှာဖြစ်ပါတယ်။အဲဒါကြောင့်သူတို့အတွက်ကတော့ကိုယ်အသင်းနိုင်ဖို့ထက်သူများအသင်းရှုံးဖို့ကပိုပြီးတော့အရေးကြီးနေပါတယ်။နံပါတ်3နေနေကတော့ Man City အသင်းရဲ့ပွဲစဉ်တွေပဲဖြစ်ပါတယ်။ Man City အသင်းကတော့အပေါ်ကပြောခဲ့သလိုပဲလက်ချံပွဲတွေအားလုံးနိုင်အောင်ကန်လိုက်တာနဲ့ Champion တန်းဖြစ်သွားမှာပါ။ City ရဲ့အဓိကအတားအဆီးကတော့လာမယ့်အပတ်မှာတွေ့ရမယ့်စပါးအသင်းဖြစ်လာနိုင်ပါတယ်။အဲစပါးနဲ့တွေ့တိုင်းမှာ City ကအမြဲတမ်းမကြီးသေးဖြစ်သွားတတ်ပါတယ်။အကြောင်းဒီပွဲကတော့သူတို့အတွက်အရေးကြီးဆုံးပွဲစဉ်လေးဖြစ်လာနိုင်တယ်။အဲအဲ့ဒီညတကောင်ညမှာရုတ်တရက်စပါးဖန်အရေးအတွက်ကတိတိတသာတိုးမြင့်လာမယ်လို့ကြားသိရတယ်။အဆုံးလေးကြည့်ပြီးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။